ကိုမြင်တွေ့နေရတာကတော့ဧပြီလ15ရက်နေ့မနက်ပိုင်းကမန္တလေးမြို့စုလီပလီဝင်းတွင်စစ်ကောင်စီလက်နက်ကင်တပ်တွေရဲ့ဝင်ရောက်ပစ်ခတ်မှုကြောင့်ဥပုသ်ဆောင်နေစဉ်တေဆုံးသွားခဲ့တဲ့ကိုထက်ရဲ့နာယီမြင့်ဝင်ဖြစ်ပါတယ်။တေဆုံးသူကိုထက်ရဲ့နာယီကိုအဲ့ဒီနေ့ညနေပိုင်းမှာပဲမန္တလေးမြို့အေးရိပ်ညိတ်တုတ်တံမှာပြုလုပ်ခဲ့တာဖြစ်ပါတယ်။ ဥပုသ်ဆောင်နေစဉ်တေဆုံးသွားခဲ့တဲ့ကိုထက်ရဲ့နာယီမြင့်ဝင်ဖြစ်ပါတယ်။ဧပြီလ15ရက်နေ့နတ်စင်နိုင်ခန့်ကအာနာသိန်းစစ်တပ်ဟာမန္တလေးမြို့မဟာအောင်မြင်မြို့နယ်စစ်ကြံတွေ့စဉ်ရပ်ကွက်မှာရှိတဲ့စူလီပလီတွင်အကြမ်းဖက်ဝင်ရောက်ပစ်ခတ်ရာမှာရမန္ဒါကာလဥပုသ်ဆောင်နေတဲ့ကာဝတ်လျှော့လုတ်ကိုင်သူအသက်26ရှစ်နှစ်အရွယ်ကိုထက်ရဲ့ရင်ဘတ်ကိုကြီအစ်စ်ထိမ